ကင်ညာနိုင်ငံကစိုက်ပျိုးရာသီအတွင် Hello Tractor ကုမ္ပဏီခြံဝင်းတဲ့ကိုလက်ထွန်ဆက်အသစ်တစ်စီးရောက်လာတဲ့ဆိုရင်ဒါဟာတိုးတက်တဲ့လက္ခဏာတရအဖြစ်ရှုမြင်လို့ရပါတယ်ဒီလိုလက်ထွန်ဆက်တွေဟာလောက်ွယ်ငယ်လက်သမားတွေအတွက်စိုက်ပျိုးရာသီအမီအကူအညီပေးနိုင်အောင်လို့ဖြစ်ပါတယ်ဒီနှစ်ပထမ3လပတ်ထဲမှာတင်ကင်ညာနိုင်ငံကလက်သမားပေါင်း3000ကျော်အတွက်ထွန်ရက်ပေးခဲ့ပါတယ်လို့ Hello Tractors ကပြောပါတယ်အဲ့ဒီလိုလယ်သမားတွေအထက်မှာ Geoffrey Kongu လဲအဦးအပါဝင်ဖြစ်ကသူ့အနေနဲ့5ဟက်တာလောက်ရှိတဲ့လယ်မြေကိုဒေါ်လာ150ပေးပြီးထွန်ရက်ဖို့ငှားရမ်းခဲ့ပါတယ်။သူ့အနေနဲ့လယ်ထွန်ဆက်နဲ့တခြားလယ်ယာသုံးစက်မှုပစ္စည်းတွေကိုအသုံးပြုခဲ့တဲ့အတွက်စံအိတ်ပေါင်း200လောက်ထွက်ရှိခဲ့ပြီးဒါဟာအရင်ကပေါက်ပြားသုံးမီယိုပလာစိုက်ပျိုးရေးထက်နှစ်ဆပိုမိုထွက်ရှိတယ်လို့ပြောပါတယ်။ Singai Municipality Sana Pasapapo ya Kwanza na Pata Chakula လယ်ထွန်ဆက်300ကအလုပ်ကိုအများကြီးတွင်ကျေစေပါတယ်။ကျွန်တော်တို့မှာစာနယ်ခါပူလုံရုံနဲ့မကရောင်းချနိုင်ပါသေးတယ်။ဒါပြင်ကျွန်တော်တို့လယ်သမားအတိုင်းပိုင်းကြမှာကောင်းမွန်တဲ့ဆက်ဆံရေးကိုလည်းရရှိသေးပါတယ်။ဘာလို့လဲဆိုတော့အချိန်တို့အတွင်းမှာထွန်ဆက်နဲ့လယ်သမားတွေအများကြီးအတွက်စိုက်ပျိုးပေးနိုင်ပါတယ်။အခုဆိုရင်ဒီမှာစာနယ်ခါပူလုံနေပါပြီ။ Haifa International ကနေပြီးအာဖရိကတိုက်၊ကင်ညာ၊နိုင်ဂျီးရီးယားနဲ့ယူဂန်ဒါလိုနိုင်ငံတွေမှာလယ်ထွန်ဆက်တွေကိုအသုံးပြုလာတဲ့အတွက်လောက်ွက်ငယ်လယ်သမားတွေဟာအရင်ကထက်ဝင်ငွေနှစ်ဆကျော်တိုးလာပါတယ်။ပြောင်းမှုထုတ်လုပ်ရေးမှာလဲ90ရာခိုင်နှုန်းနီးပါးပုံမထွက်လာပါတယ်။အာဖရိကတိုက်မှာစက်မှုလဲရာအခြေခံအဆောက်အုံတွေမြင့်တင်ဖို့ဒေါ်လာ4သန်းခွဲယင်းနီးမြုပ်နှံခဲ့ကြတဲ့ကအမေရိကန်အခြေစိုက် Helfa International အဖွဲ့အစည်းဟာ Hello Tractor Company နဲ့2021ခုနှစ်မှာပူးပေါင်းဆောင်ရွက်ခဲ့ပါတယ်။အဲ့ဒီလိုအစီအစဉ်တွေတဲကနေလောက်ွက်ငယ်လယ်သမားတွေလယ်ထွန်ဆက်တွေကိုငွေကြိုသွင်းစနစ်နဲ့ဝယ်ယူနိုင်ကြပါတယ်။စက်မှုလေယာပစ္စည်းတွေကိုအသုံးပြုတာဟာလေယာစိုက်ပျိုးရေးမှာပိုမိုတိုးတက်လာစေပြီးလူမှုအတိုင်းဝိုင်းအတွက်လည်းအခွင့်အလမ်းတွေရရှိစေတယ်လို့ပူးပေါင်းဆောင်ရွက်ကြတဲ့အဖွဲ့နှစ်ဖွဲ့စလုံးကပြောပါတယ်An acre of land, one person using the traditional methods of farming. တေကရှိတဲ့စိုက်ပျိုးရေးခွက်ကိုမီယိုပလာနီတိုင်းထွင်းရနိုင်မယ်ဆိုရင်3-4ရက်လောက်အချိန်ပေးရမယ်။ဒီလိုမဟုတ်ဘဲနဲ့လဲထွန်ဆက်အပါဝင်ဆက်မှုလျာပစ္စည်းတွေကိုအသုံးပြုမယ်ဆိုရင်တော့စိုက်ပျိုးဖို့ပြင်ဆင်တဲ့ထွင်းရတဲ့အချိန်ရောရိတ်သိမ်းတဲ့အချိန်ရော2-3 hours လောက်ပဲကြာပြီးတော့အချိန်ကုန်အများကြီးသက်သာပါတယ်။ဒါပြင်အကုန်ကျလည်းအများကြီးသက်သာပါတယ်။We also looked at other impact. အခုဒီစီဇန်မှာတခြားအကျိုးသက်ရောက်မှုတွေရှိသလားဆိုတာကိုကျွန်တော်တို့လေ့လာခဲ့ပါတယ်။ဒီမှာရှိကြတဲ့လူငယ်အမျိုးသမီးအမျိုးသားတွေအနေနဲ့သူတို့အတွက်ဝင်ဝင်ရရှိနိုင်တဲ့အခွင့်အလမ်းတွေရှိပါတယ်။လယ်သမားတွေနဲ့အင်တာနက်ကနေတဆင့်လယ်ထွန်ဆက်အသုံးပြုရေးကြိုးတင်စီမံနိုင်တဲ့အေဂျင့်လိုမျိုးလုပ်နေတဲ့လူငယ်တွေကျွန်တော်တို့စီမှာရှိပါတယ်။အာဖရိကတိုက်မှာစက်မှုလေယာကိုအသုံးချတဲ့အတွက်အကျိုးအမြတ်ရရှိတဲ့လယ်သမားတွေရှိကြသလိုအများစုကတော့မီယိုဖလာနီအတိုင်းပဲထွန်ရက်စိုက်ပျိုးနေကြတော့မှာအဲဒီလိုအခြေအနေတွေကြောင့်အများစုဟာစင်ရဲတွင်းကနေမတက်နိုင်ကြသေးပါဘူး Hello Tractor Company ကတော့သူတို့အနေနဲ့နိုင်ဂျီးရီးယားနဲ့ယူဂန်ဒါလိုနိုင်ငံတွေမှာလယ်သမားတွေကိုလယ်ထွန်ဆက်တွေပံ့ပိုးပေးပြီးအကျိုးရှိတဲ့လမ်းကြောင်းကိုတွန်းပို့မှာဖြစ်တယ်လို့ပြောပါတယ်ခင်ဗျာ